င်္ဂလာပါရှင် Daily Square Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ခုတက်ဆက်ပေးသွားမယ့်သတင်းအကြောင်းအရာတွေကတော့ကိုကန့်နေတာရှီရှန်တိုက်ပွဲတွင်စစ်ကောင်စီတပ်ရင်းတရင်တစ်ခုလုံးပြုတ်တီထီတိတ်ဆုံးခဲ့ကြောင်း MNDA ပြောခွင့်ရပုဂ္ဂိုလ်လီချောင်းဝင်းဒီဖြူဆိုတဲ့အကြောင်းအရာနဲ့တူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှမ်းပြည်နယ်မြောက်ပိုင်းကိုကန့်နေတာရှီရှန်တိုက်ပွဲတွင်စစ်ကောင်စီတပ်ရင်းတရင်တစ်ခုလုံးတိတ်ဆုံးခဲ့ကြောင်းMNDA ပြောခွင့်ရပုဂ္ဂိုလ်လီချောင်းဝင်းဒီပြူပြောဆိုသည့် MNDA တပ်များကိုကန့်ရှီရှန်ဒေသတွင်ဒီဇင်ဘာလ1ရက်နေ့လက်မည်ရှင်းလင်းမှုလှုပ်ဆောင်စဉ်စစ်ကောင်စီတရင်တစ်ခုနှင့်တွေ့ဆုံပြီးတိုက်ပွဲဖြစ်ပွားကစစ်ကောင်စီတပ်မှတရင်တစ်ခုလုံးသေဆုံးခဲ့ကြောင်းသိရှိရသည့်ကိုကန့်ဒေသရှီရှန်ဒေသရှောက်ကန်းရွာအုပ်စုဝဆူဆရွာနှင့်စူဆာဆရွာကြားတောင်ကုန်းကိုကျွန်တော်တို့လည်းမည်ရှင်းလင်းရေးလှုပ်ဆောင်မှာထိတွေ့တိုက်ပွဲဖြစ်ပွားပြီးအကုန်လုံးကိုရှင်းလင်းနိုင်ခဲ့တာပါဟုMNDA ပြောခွင့်ရပုဂ္ဂိုလ်လီချောင်းဝင်းကပြောဆိုသည်ဆက်လက်ပြီးကော့ဂရိတ်မြို့တွင်ဒုတိယနေ့အဖြစ်ပြစ်ခတ်မှုများဆက်လက်ဖြစ်ပွားနေပြီးပိတ်မိနေသူများမျိုးမဆုံးခွာတိုက်လေရင်ဖြင့်ပြစ်ခတ်ခြင်းလက်နက်ကြီးထိမှန်ခြင်းတို့ကြောင့်သေဆုံးသူပြည်သူများရှိပြီးနေအိမ်တချို့မီးလောင်ဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။ကရင်ပြည်နယ်ကော့ဂရိတ်မြို့ပေါ်တွင်ဒုတိယနေ့အဖြစ်ပြစ်ခတ်မှုများဆက်လက်ဖြစ်ပွားနေပြီးပိမိနေသူများမြို့မှာဆုံးခွာမှုများရှိနေကြောင်းဒေသပြည်သူများကပြောဆိုသည်ဒီဇင်ဘာလ1ရက်နေ့မှစတင်ပြီးကော့ဂရိတ်မြို့ပေါ်တွင်မြို့ပြင်နေရာနှံ့ပြားတွင်တိုက်ပွဲများဖြစ်ပွားခဲ့ခြင်းဖြစ်ပြီးယနေ့ဒုတိယနေ့တွင်လည်းတိုက်ပွဲများဆက်လက်ဖြစ်ပွားလျက်ရှိကြောင်းစစ်တပ်ကလက်နက်ကြီးများဖြင့်ရပ်ကွက်များနှင့်လူနေအိမ်များကိုပစ်ခတ်သဖြင့်ပြည်သူများသေဆုံးမှုရှိပြီးနေအိမ်တချို့လည်းမိလောင်ကျွမ်းနေကြောင်းသိရှိရသည်ဒီနေ့တော့3နာရီအတွင်းမြို့ကထွက်ပါဆိုတဲ့သတင်းတွေဝေလာလို့မြို့ထဲမှာရှိနေတဲ့လက်ထံပြည်သူတွေအကုန်ပြေးကြတယ်တိုက်ပွဲတွေဆက်ဖြစ်နေကြတယ်။လေရင်နဲ့ရောလက်နက်ကြီးနဲ့ရောစစ်တပ်ဘက်ကပစ်ခတ်တယ်။အမှတ်9ကွက်တွေမှာပြည်သူ့နှုတ်ဝင်ကြီးတပြေကုန်းမှာ3ဦးလက်နက်ကြီးထိမှန်ပြီးကွယ်လွန်နေ။ဖုံးကြီးကျောင်းတွေလည်းလေရင်နဲ့အကျဲချလို့ထိတယ်။တပြေကုန်းနဲ့ဝင်ကြီးဘက်မှာနေရင်တွေလက်နက်ကြီးကြလို့မီးလောင်တာရှိတယ်။မြို့ထဲမှာတော့လူမရှိသလောက်တော့ဖြစ်နေပြီ။ကျန်တဲ့သူတွေကအိမ်ဆောင်ဖြစ်ကြမ်းရှိနေတဲ့သူတွေလည်းရှိတယ်ဟုကော့ဂရိတ်မြို့ကပြည်သူတို့ကဆိုသည်အကြံဖက်စကောင်စီတန်းနဲ့လက်အောက်ခံ BGF တပ်များကမြို့ဝင်ထွက်ကိုပိတ်ဆို့ရန်စူးစမ်းနေပြီးထွက်ပြေးနေသည့်စစ်ဘေးရှောင်ပြည်သူများကိုဥတီပစ်ခတ်မှုများလှုပ်ဆောင်နေကြောင်းသိရှိရသည်။မနက်ပိုင်းကထွက်ပေါ်စဉ်စားခဲ့တဲ့သူတွေကိုစစ်တပ်ကဈေးပေါ်ဒက်ကနေလှမ်းပစ်တယ်။အဲဒါကြောင့်အခြားလမ်းကြောင်းတွေကနေပြန်ရှောင်ထွက်ရတယ်။တနက်ထီးတဲ့သူတွေလည်းထိနေကြတာဘယ်သူမှမကူနိုင်ဘူး။ကိုယ့်အသက်ကိုလူပြေးရတာစတိုင်ပါရီနဲ့လည်းပြနေတယ်ဟုဒေသပြည်သူတို့ကရှင်းပြသည်ဆက်လက်ပြီးစစ်ကောင်စီတပ်3စီးအိတ်တွင်ဖြည့်ဆွက်ဘတ်ဂျက်တိုးတောင်းထားပြီးတိုက်ပွဲဖြစ်ပွားရာနေရာရှိမတုံးရသေးသည့်အစ်စ်3စီးအိတ်များကိုစစ်ကောင်စီပြန်လည်တောင်းခံဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်2023ခုနှစ်2024ခုနှစ်ဘန်နာနှစ်တွင်စစ်ကောင်စီလက်အောက်ခံဝန်ကြီးဌာနများပါဝင်တိုင်းနယ်ပြည်နယ်များကိုအ3စီးအိတ်ခွဲဝေပေးထားတော့လေယခုအခါတွင်တိုက်ပွဲများဖြစ်ပွားရာအနေများရှိမတုံးရသေးသည့်ဗန်ဒန်ဝင်များကိုပြန်လည်တောင်းခံနေ၍စစ်ကောင်စီတပ်3စီးအတွက်ဖြည့်ဆွက်ဘတ်ဂျက်ကိုတိုးတောင်းထားကြောင်းယမန်နေ့ဒီဇင်ဘာလ1ရက်နေ့ထုံးစစ်ကောင်စီဝါရဖြန့်သတင်းစာများမှတဆင့်သိရသည်ယခုနှစ်ဗန်ဒန်နှင့်တတိယ3လပတ်ရောက်ချိန်တွင်ဖြည့်ဆွက်ခွင့်ပြုငွေတောင်းခံရာတွင်စစ်တပ်အ3စီးများနန်းစီရန်ဝန်ထမ်းအတွက်ပုံမူထောက်ပံ့ခြင်းတိဆောက်ရေးလုပ်ငန်းများနဲ့နိုင်ငံတော်တို့ထဲ့ငွေများရရှိရေးတောင်းခံထားကြောင်းစစ်ကောင်စီလက်အောက်ခံစီမံကိန်းနဲ့ဗန်ဒါရေးဝန်ကြီးဌာနထံမှသိရသည့်တိုင်းနယ်ပြည်နယ်များအတွက်ခွင့်ပြုပေးထားသည့်ငွေစည်းများနဲ့မှနေမြေဒေသအခြေအနေများကြောင့်အကောင့်ထည့်ဖို့ဆောင်ရွက်ရန်အခက်အခဲရှိပြီးလုပ်ငန်းအကောင့်ထည့်မပေါ်ရသေးသည့်ဘတ်ဂျက်များကိုလွှဲပြောင်းသုံးစွဲနိုင်ရန်စစ်ကောင်ဆောင်၏အကြံပေးပုဂ္ဂိုလ်ဒုတိယဗိုလ်ချုပ်ကြီးညိုစောကပြောကြားသည်ထို့ပြင်ဒေသခံပြည်သူများကိုအကြမ်းဖက်ပစ်ခတ်မှုများပြုလုပ်နေသောစစ်ကောင်စီတပ်ကာကွယ်ရေးဝန်ကြီးဌာနကိုတပ်ဘီလီယံ 9600 ကျော်သုံးဆွဲရန်ယခုဗန်နာနှစ်တွင်ခွင့်ပြုထားပြီးအရင်နှစ်ထက်တပ်ဘီလီယံ 2000 နီးပါးတိုးမြင့်လာကြောင်းပြည်ထောင်စု၏ဗန်နာငွေရအသုံးဆိုင်ရာဥပဒေတွင်ဖော်ပြထားသည်ယခုဗန်နာနှစ်တွင်ပြည်တွင်းထုတ်လုပ်မှုနှင့်ဝန်ဆောင်မှုတန်ဖိုး GDP ကျပ်133,195.93 ဘီလီယံရှိပြီးတီအောင်စု၏စုစုပေါင်း3000ကိုကျပ်3,315.353ဘီလီယံတက်မှတ်ထားကြောင်း2023-2024 citizen budget ရသည်ရသည်အဆိုပါ citizen budget တွင်ရခိုင်အစိုးရများလက်ထက်ကပွင့်လင်းမြင်သာမှုရှိစွာဖြင့်အစိုးရဝန်ကြီးဌာနများအလုံး၏3000များကိုပေါ်ပြထားသော်လည်းစစ်တအာဏာသိမ်းပြီးနောက်စစ်ကောင်စီလက်ထက်တွင်ကာကွယ်ရေးဝန်ကြီးဌာနပါဝင်အချို့ဝန်ကြီးဌာနများထံသို့ budget ခွဲဝေမှုများထည့်သွင်းထားခြင်းမရှိကြောင်းသိရသည်စစ်ကောင်စီသည်နိုင်ငံပိုင်တရားစာတများထုတ်ယူမှုအပေါ်ကောက်ခံသည့်အခွန်ကောက်အကောက်ခွန်ဝင်ငွေနှင့်ပိုင်ဆိုင်မှုအပေါ်အကောက်ခွန်ပြည်တွင်းထုတ်ကုန်နှင့်နိုင်ငံသားသုံးစွဲမှုအပေါ်
高考过嘛，这单报名作业是那张，那张是到那张是来，实际上不在亚地亚的，是吧？考高考的嘛，工作人员过嘛，这单报，十公里等于十道，过那张超越十十超的的嘛，都考过呢。阿初公司过嘛，这单报，十二等于十道，这张我也十十来的的嘛，这超越也是张的是亚的，右边。工作工地一面比对面都吹到工地上面，沙头上面呢，社会人员被上压到空卡面片高是公司啊，比对本那面片，比对面五边嘞，打开人员都吹内间片地，那些人比对高位不帮这块面包位，面包嘛还没块面嘞，是公司的多在本面片包里也是比，是公司啊，你找呢，人家姐姐面都就话，阿姐拍打开那边，到了一块面个面面是看面都有长难找，都是要的。十六比是江西个，一看比那个篮板十多也被差的多。比对面沙头也看江苏来招人个电视比完美，一看比那个是江西个，比也得努力罢了。沙头也那个沙地啊，工业西面沙头也靠得有关面个北边差的边，庙内前前个来大南关面干得差比，江南面呢也往江南也转大，大南关也是江的是亚的。是江西的，一看比那个江南也能被差比。庙内的古建筑有大南片照差的多。公司农民三百单密码拉边，这个路人三百码，俺个被骗，中队来人将来，你到个庙个表送你家的，这边内容阿公阿伟出把被查下来，阿伟别搞人嘞，出没有不搞有骗没有不，张大内将买一桌被下来，公司农民嘞也面临，阿苦个这庙内内，那这庙内过来被查嘞，伊两个来被查咯，伊老眼里老在的嘞。人老了，啥都买嘞，啥子也没需要。地摊家家被摊也，俺个比谁比地老没好。一看你大干多个表弟，是江西的；一看比你准是，是对招聘单个单位，夸啥的没有过来。但没有奶奶，但没有奶奶，是对多拉过面被别人查的准。稍微你看看面，正对你也长得是亚的。周边一看比你忙，差比你面都多呀。地干烂面不是，瓜阳公烂面是，当场是生意给，单位没有出息，三里当是生意给，招聘当个烂不是，没意思生意给，俺们不烂不是，是生意给苗人是讲是个，被差比江大面内这么一桌大，铁蛋多难管，比他长得亚的，招聘不嘛说，参观把三里亚比。俺里边个一楼俺楼家人面人，俺小出来没有，啥东西没有啊？说说没，俺里个话被查了，三块三元的钱的要那边，三块的账户在岛内外三年以后，交票的大概都个标的，一看别人没办法被给的，弄完把那啥东西的嘛啥的啊，一看别人转正的你吧，别看也是他的，一看这东西呢，是江西路城门提转，在外边包给别人。是江西啊，一看这边的龙哥，人本是对一面片照个，被数目面不露开见片的。阿比那是某专业组的马来西亚。